Internet ထက်တန်ကျောင်းသားကျောင်းသူတွေအတွက်နွေရာသီမှာလေ့လာသင့်တဲ့ Basic English Grammar စာအုပ်လေးနှုတ်ကိုမိတ်ဆက်ပေးချင်ပါတယ်။အဲ့ဒီစာအုပ်ကတော့ Standard Educational Publishing ကနေထုတ်ဝေတဲ့ Basic English Grammar Book 1နဲ့ Book 2ဆိုတဲ့စာအုပ်လေးလည်းဖြစ်ပါတယ်။ဒီ Basic English Grammar နဲ့ပတ်သက်ပြီးတော့လေ့လာသင်ယူကြတဲ့သူတွေကြားထဲမှာအမတန်မှနာမည်ကြီးတဲ့စာအုပ်လေးလည်းဖြစ်ပါတယ်။ဒီစာအုပ်လေးကိုလေ့လာသင်ယူခြင်းအပြင်ဘယ်လိုအကျိုးကျေးဇူးတွေရမလဲဆိုရင်ကိုယ့်ရဲ့အင်္ဂလိပ်စာလေ့လာတဲ့အခါမှာနားလည်နိုင်စွမ်းနဲ့ညံ့လာမှာဖြစ်ပါတယ်။အရေးစွမ်းရည်တွေတိုးတက်ဖို့လည်းသူကအထောက်အကူပြုမှာဖြစ်ပါတယ်။အင်္ဂလိပ်စာလေ့လာတဲ့အခါမှာကျောင်းသားကျောင်းသူတွေအနေနဲ့ကိုယ့်ကိုယ်ကိုလည်းယုံကြည်မှုရှိလာမှာဖြစ်ပါတယ်။အထူးသဖြင့်မိမိစာသင်နဲ့လိုက်သင်ကြားရမယ့် English textbook တွေကိုအခက်အခဲမရှိလေ့လာသင်ကြားနိုင်ပါမှာဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီးတော့ Unit English Training အင်္ဂလိပ်စာသင်တန်းကျောင်းမှာ2024 March လမှာဖွင့်လှစ်မဲ့နွေရာသီအင်္ဂလိပ်စာသင်တန်းများထဲမှာ Basic English Grammar သင်တန်းကိုထည့်သွင်းဖွင့်လှစ်ထားတာဖြစ်ပါတယ်။အဲ့ဒီသင်တန်းမှာဆိုရင် Standard Educational Publishing ကထုတ်ဝေတဲ့ Basic English Grammar Book 1နဲ့ Book 2ကို reference အနေနဲ့ကိုးကားပြီးတော့သင်ကြားပို့ချပေးသွားမှာဖြစ်ပါတယ်။ဒါကြောင့်ဒီစာအုပ်ကိုလေ့လာသင်ယူရဆိုရင်10% discount နဲ့ကြိုတင်သင်တန်းအနှံ့နိုင်ပြီဖြစ်ကြောင်းသတင်းကောင်းပါချင်ပါတယ်။